哎，亲啊，这这这，我要你的嘛，知道吗？变的，对吗？ 嗯，对呀，我听不见了。嗯，明明话也明了吧？三面做五百送卡，阿龙们明了吧？阿南妹明了吧？乌马做也明了吧？ Momo u mingla wa e chin ga kai do me chin na ga la bi nau shet ne u nai นี่สิเมจริงๆไปได้มาได้จะมาเลยถ้าท่านนายก็เลยจะพวกไม่อยากได้หุ้นจะมาเลยอ่ะแค่นี้ที่จะมาตอบถามไปสวยจะมาเลยอ่ะแค่นี้สิบาทเลยเนาะเต็มยี่แค่สวยไลน์มิงลาวาอีอีนี่หมอแต่เจ้าสุเลยแต่เขาเนี่ยเสียสุบาทเสียสุบาทไหมหลายอย่างจีไรเซ็นเตอร์มิงลาวาอยู่นี่เลย กีซ่าเองมิงลาวาซาวินอ่ะกอลเลจยาจินเนาะพี่อ่ะจินเนาะกอลเลจยายามาบ้านจะมาเลยเนาะแต่แม่อู้ลุงน้องจะเราขนาดไหนนี่กันเนาะก็ดูเองยี่เล่มิงลาวาทีนี้บาริเชต้าเลยบ้านมาทีนี้ดีเนาะทีนี้เชต้าเจน่ามาดูน้องเราไม่เต็มอุ้งเนี่ยเต็มไม่เชื่ออุ้งเนี่ยเต็มนั่นแหละ โอ้หนาวเทกาลาขันนาโกกาลาเชื่อมบัดเทกาลาเต็มใจเจเนบาลุ่มยาตีเอาพยาคเทเวทนาเดลีบาเมียนลงเนกาลานั่นลงตาเนกาลาตัวช่วยยัยจะจำพี่เทพี่สิเชียลาดีเวทนาเรโกกุตตาเปโว เสียงโยชิบาบลาจะมาปูเล่าในราตูมีนาเจียนาเจลัยดาเวโกทัตวาเรกาเย็นเจ้ากวยเอาขันรักเนชามาวันเนปีเลโกโอตุยนาเนชามาฮอบายะงามาจิมาราบาเนนเวสุพีเนมาสุดที่เลสุพีอาโดดเดมูอุนัยเจแปน อะไรจะเป็นติ้งสาข่าวเสียเปลี่ยวซาจะมาเลยมาเป็นโอเคโอเคอันนี้สาข่าวเสียกับเดียวเปลี่ยวแล้วมาข่าวเสียกับเดียวเปลี่ยวแล้วอุ้ยสาเหตุฉันนี่เดียวไม่รับบ่มาเนี่ยเดียวเนาะมาเฟซบุ๊กเราไม่จีรับเปลี่ยนไปเลยปีป้าที่บ่เป็นมาปีเย่เจียวอะไรที่
နင်းနယ်ဆိုဩနင်းနယ်ဆိုညီမလေးရေညီမပြီးရဲ့ကျွေးရကြီးလဲပို့တာဗောဥနာရဲ့ပြိသက်တွေဆိုတာနဲတာမဟုတ်လှဲနေလဲအောင်မြင်းစားမချင်ဥနာရဲ့အဓိကဖန်အစစ်တွေဆိုဥနာရဲ့မှားတာမဟုတ်အဝေးရနေမှားတာအများကြီးညီမပြီးတနန့်တလျာလဲနေလေအောင်မြင်းစားမချင်เนาะညီမလေးကားသွားလို့ရတယ်အကုန်ပို့တယ်လိုင်းရောအတန်ရောကြီးပါတယ်စမ်းစမ်းယူတော့ဒီနေ့ပလာတူးလောက်စားတဲ့ကိုကြီးတဲ့မနေ့ကကနန်းမဆလာနဲ့ပစောကျော်သိမိကူကြီးပဲအဲ့ဆိုဆိုတော့ဒီမှာဒီနေ့မှာပြတ်သွားတယ်เนาะဒါထိုင်းနိုင်ငံနေပြန်သွင်းလာတဲ့ right time မွေးငါးဟင်းအနှစ်သပွဲစားလို့ရပါတယ်ဒါကအထက်မှာအနှစ်ကိုတခါလဲအိုးရဲထည့်ပြီးတော့ပါစူပွတ်အောင်လုပ်မယ်စူပွတ်အောင်လုပ်ပြီးတော့ငပြိုင်လေးထည့်အရသာလေးထည့်ပြီးလို့ရှိရင်ဟိုနယ်တို့ကမုတ်ဖက်နဲ့ထိုင်းစတိုင်ဆိုလို့ရှိရင်ဟိုနယ်တို့ပဲပေါ့တို့ပဲသေးတို့အဓိကပါပါမယ်ဆိုတော့မုံချင်းချင်းအချင်းတက်ကလေးနည်းနည်းလေးပါမယ်အဲ့ဒါနဲ့အသုံးပြောင်းမှပြောတယ်ဒါ9000တက်ဖြစ်ပါတယ်နော်မုံမိုးခိုင်ငါညီမလေးနေကောင်းတယ်နော်ကိုမြတ်သူတို့အားလုံးတင်စားပြုအဲ့တော့နောက်တစ်ခုကကြတော့ဒါထိုင်းနိုင်ငံပဲနော်ထိုင်းရနေတက်တူးစားတဲ့အာဂျီနိုမိုတိုတစိကျက်သားမုံနော်ဝက်သားမုံနော်အမဲသားမုံဖြစ်ပါတယ်နော်ကျက်သားမုံဝက်သားမုံအမဲသားမုံဖြစ်ပါတယ်ဒီကောင်ကgram အနေနဲ့ရတော့တို့425 gram ပါမှာဖြစ်ပါတယ်เนาะဒါမျိုးကိုသုံးမှုတဲ့လူတွေများရှိသလိုမသုံးမှုတဲ့လူတွေလည်းရှိနေပါသေးတယ်အဲ့တော့အနောက်မှာဆိုရင်ဥနယ်တို့ပြထားတာအကုန်လုံးဒီပါပဲဟင်းချက်တာမိဘကြောင့်ဒီမှာသူမပါရင်မဖြစ်တဲ့ပုံစံမျိုးပြထားပါတယ်เนาะအဲ့တော့ကြော်တာလှော်တာချက်တာပြုတ်တာစုကစเนาะနေပွင့်ဖြူကစီဂျိုတမသုံးတဲ့ဟင်းဂျိုမှောက်ရသေးတာစီဂျိုတမသုံးတဲ့ဟင်းဂျိုစားရမရှိပါเนาะဟမ်ရင်ကြီးရလားမိဆိုလားခဏနော်ဟောတော့ရင်ကြီးကိုပြောလားကြားလေးရတယ်ညီမရေဒါရင်ကြီးမဟုတ်เนาะဒါ9000ကျပ်ပါညီမလေးเนาะဂျပန်နိုင်ငံတွေ့သင်းလာတဲ့ရင်ကြီးမဟုတ်9000ကျပ်ဖြစ်ပါတယ်เนาะဒါဖီဖီဒါတော့အဲ့တော့ဒါဆိုလို့ရှိရင်ဟိုနိုင်တော့425 gram ပါမှာဖြစ်ပါတယ်ဈေးနှုန်းနေနေက6500ကျပ်ဖြစ်ပါတယ်ကျသားမုံလည်း6500ကျက်ဝက်သားမုံလည်း6500ကျက်အမဲသားမုံကတော့အထုပ်သေးဖြစ်ပါတယ်အဲ့တော့1500ကျက်နဲ့ရောင်းပေးပါတယ်နော်မတ်မူရနှင်းပွဲဖြူဟိုတကအုံနိုင်စီဝယ်ပူတယ်ဟုတ်လားအဲ့ဒါဖြစ်မှာပေါ့ညီမလေးမတ်မူရဘဲဥစားရေးစိန်နာအကာကမခဲပဲအနစ်ကခဲတယ်ဘာလို့လဲဩအကာကခဲမလားညီမလေးရဲ့ပြောင်းမြင်နေပြောပြမြင်အနစ်ကပဲခဲမှာပေါ့အကာကပြုတ်ရမယ်လေပြုတ်လိုက်တော့မှအကာကအဖြူမှပိတ်ပြီးတော့ဖြူစွနေတဲ့အကြောင်းဖြစ်ရမယ်အနှစ်ကခဲခဲလေးနဲ့မှမာမာလေးနဲ့အစီလေးထွက်နေရမယ်เนาะအဲ့တော့အကြိုင်းမထားခြင်းဆယ်ရက်ထဲနဲ့အမြန်ကြီးနဲ့စားရင်လေဘဲဟွာစားနဲ့တို့စားစံဘလို့တော့နဲ့အဲအွယ်အငန်လေးနဲ့ပူပြီးစားလို့ကောင်းတယ်ဆယ်ရက်ပဲထားအကားပါပြီလေအကားမခဲဘူးတဲ့ဘောင်းမြန်ကြီးမပြောနဲ့เนาะဘောင်းမြန်ကြီးအဲ့ဒါကြီးကအကားကတော့ဘယ်ချိန်ပဲပြည့်ခွဲစားလိုက်လို့ရှိရင်သူကအရေးကြီးပဲကြိတ်ဘရန်ဆိုထွက်လာမှာအတည့်အနှစ်ကလေးကသာခဲနေမှာကိုဝေဝေနော်အဲ့ဒါလေးဖြစ်ပါတယ်ဒါတွေကအသားဖုတ်နေတော့မိဆက်ပေးခြင်းဖြစ်ပါတယ်တော့ထိုင်းနိုင်ငံတို့ဒါကတော့ဟဲ့တော်တော်ချီမာရနေငယူသီးကျမုံပြောပါတယ်ငယူသီးကျမုံလေးကဆိုရင်တော့တရားခိုင်တော့ငယူသီးကျမုံတွေဖြစ်ပါတယ်နော်လုံးဝတီမီပီဆက်ပါတယ်ငယူသီးကျမုံဆိုတဲ့အတိုင်းငယူသီးရဲ့နော်မှုေးသွားတဲ့ထည့်လိုက်တဲ့ငဝင်းကားပဲဖြစ်ကြာစံစံပဲဖြစ်ငပီးရဲပဲဖြစ်ဒီငယူသီးမုံလေးထည့်လိုက်ဆိုရင်မှုေးလဲမှုရမယ်အယောင်လဲလာမယ်ဆက်လဲဆက်မယ်တန့်လဲတန့်မယ်အဲ့လိုငယူသီးမုံပဲဖြစ်ပါတယ်အနှစ်20ကျော်ခုနကတို့စားလာတာဖြစ်ပါတယ်အဲ့တော့ဒီကတော့ဈေးနှုန်းအနေနဲ့ကတော့8500ကျပ်အလေးချိန်နေရတော့500 gram ဖြစ်ပါတယ်ဟိန်းစောညီလေးရေမင်္ဂလာပါကျေစင်မိုးမင်္ဂလာပါငါညီလေးကျမ်းပါပါစေတော့ငါညီအဲ့ဒါလေးကတော့ခုနကတို့ page မှာရရှိတဲ့ငယူသီးအစိမ့်မုံဖြစ်ပါတယ်ငယူသီးအစိမ့်မုံဟင်းချက်တဲ့အမုံဖြစ်ပါတယ်မမူရပြုတ်ပြရတာလားမသိဘူးဩပြုတ်ပြရတာပါညီမလေးပြုတ်လဲပြုတ်ကြော်လဲကြော်ကျဲစလို့စားပါနော်မမူရရေဩမမူရငါတို့ရဲ့ဘွားကြီးပဲငါတို့ regular customer ကြီးငါတို့ရှေ့ကငါတို့ page ထဲမှာအားပေးနေမမူရဘယ်သူများလဲဥမာသူမှာပန်းရောင်ထဲမှာမတရရဲ့ထဲမှာကိုယ်သတိသွားပြီးတော့သတိရတယ်မမူရရေနော်မမူရတော်လဲနေမပြောနေတော့မမူရနော်ရဲမင်းသူဒီစော်ဒီမှာလဲ line မှာပါလားဟိမန်တွေကိုဥနိုင်မင်္ဂလာပါနော်ဒါလေးကတော့ဥနိုင်တို့1 kg 63ချက်သားနော်ဈေးနှုန်းနဲ့12000ချက်ဖြစ်ပါတယ်နော်ဟင်းငါအသား50သားမှာဆိုလို့ရှိရင်ဥနယ်တို့သူ့ကိုမွေးငါဆက်ရဲဆိုရင်နှစ်စွန်းမဲ့ထည့်ရမှာဖြစ်ပါတယ်เนาะပြီးတာ
ကဒါတော့ထိုင်းစစ်စစ်နော်တုံမြန်ဘေ့စ်အရသာမျက်နှုံးခေါက်ဆဲဖြစ်ပါတယ်အားလုံးသိပြီလားသူ့စပြုတ်လိုက်တယ်ဆိုရင်သူ့အနံလေးကထွက်လာရယ်ဆိုရဲဟောအယောင်ဆွတ်ဆောင်မှုကောင်းတယ်ခေါက်ဆဲလေးဖြစ်ပါတယ်နော်ဒါစားတဲ့လူတိုင်းလည်းမယိုးနိုင်ပေါ့ဘာဒါပေမဲ့မွေးဒီလိုအရေးခေါက်ဆဲလေးစားတဲ့နေရာမှာတော့ပထမတရီကိုမပြင်းမရိတုံလိုက်ပါနော်နောက်တရီထဲမှာပဲဦးနိုင်တော့ကအနှစ်ဒီပိုင်းထည့်ပြီးစားပါဒါကတော့ဦးနိုင်တို့ဆယ်တို့ကို6000ကျပ်ဖြစ်ပါတယ်ဒါနန်းနန်းမျက်လုံးခေါက်ဆဲဆယ်တို့ကို6000ကျပ်ဖြစ်ပါတယ်ကိုမျိုးစော်ရေးသတိထားနော်ဒီလေးနော်ပရာဟိတာလုတ်တာလည်းလုတ်နော်သတိထားပါကိုစမကြီးလေးဒါတော့ဝတ်သားအချိုးနော်ဒါဆယ်တို့6000ကျပ်ဖြစ်ပါတယ်ဝတ်သားအချိုးအထမအဆက်တော့ပါပါတယ်နော်ဒါ6000ကျပ်နော်ဒီအခုပြသွားတာတွေဒီအရေးတွေဖြစ်ပါတယ်ခေါက်ဆဲ size ဒီအနေတော်ဖြစ်ပါတယ်နော်ဒီလိုရှိရင်ဒီကောင်ကတော့ခုနကတော့6တို့ပါတာ4000ကျက်တာအတော့မျက်လုံးဝင်အသေးစိုက်လေး6တို့ပါတာ4000ကျက်ဖြစ်ပါတယ်เนาะတော့ဒီဘက်မှာစီကျက်လာမယ်စီကျက်စီကျက်စီကျက်အရေးပကြိုက်တွေလို့စီကျက်စီကျက်ကြတော့အရေးကိုတွန်းကြမလို့တော့ဘူးသူ့ပြုတ်ပြီးတာနဲ့ခုနကတော့တွန်းလိုက်ရမှာဆိုတော့ခုနကရရတယ်ခုနကလူရှင်တော်လည်းလွတ်လို့ရပါတယ်ညီလေးလောင်ရင်သားဒါတာရိုးရံငပိဘူးရှိလားခုနိုင်လေမှားထားတယ်လာတော့မယ်နောင်ရန်နောင်ရန်သားရေမာတာတယ်ထိုင်းထက်ညက်လည်းမာတာတယ်အရန်မေးတော့ကြည့်လို့မရှိဘူးလို့မပြောချင်တော့အနေကဲထိုင်းဝပိရောထိုင်းထင်းချဲတဲ့ဥနိုင်ဆုံးတဲ့ထက်ညက်ကိုထိမိခွေဖြစ်အောင်လို့เนาะအဲ့ဒါမှားလိုက်တယ်အဲ့လိုမှားလိုက်ပြီးရောက်လာရင်တော့ယူရမယ်เนาะအခုမေးထားရတယ်เนาะအဲ့တော့ဒီမှာအများကြီးကိုမှားလိုက်တာအဲ့ဒါကတော့ကနန်းငရုတ်ကောင်းအရသာလေးဖြစ်ပါလေခေါက်ဆဲဆိုင်လေးနည်းနည်းပိုကြီးပါမယ်ဒီကလန်လေးတိုင်းထွက်ပါမယ်ဒါကတော့စားလိုက်တဲ့အခါမှာတော့ဥနိုင်တော့ကတထုတ်ကိုတော်တော်လေးများတယ်အစားသောက်များတယ်လို့ဆို2ရက်တော့စားလို့ရပါတယ်เนาะဈေးနှုန်းနေနေက6ထောက်ကို9500ဖြစ်ပါတယ်เนาะဒါပြီးရင်အဲ့လိုစီကျက်ပါပဲစီကျက်မှာမှဒါပဇွန်အရသာဖြစ်ပါတယ်เนาะပဇွန်လို့အရသာဖြစ်ပါတယ်ဟောမမြဲတဲ့အတိုင်းကိုရီးယားခေါက်ဆေးလို့လို့ဟိုအယောင်ရေးရေးလေးထွက်လာမှာဖြစ်ပါတယ်เนาะထိပြီးသွားပြီးဦးနိုင်ရေးသေးရပြန်တယ်အေးလေဟုတ်တယ်လေညီလေးဟိုတည်းကကိုပြောပြရရင်လေเนาะဒါကန်ကောင်းလို့ပေါ့ကိုယ်သူများကိုခဲတဲ့လူလေအဲ့တော့ကိုကလည်းပြန်ကောင်းမှာဟုတ်တယ်အသားလေးကနည်းနည်းလေးဆက်မယ်ဆိုမှလည်းမတူဘူးသူကပါပါလေးအဆက်ကိုပုတ်ထားပါတယ်ခေါက်ဆဲဆိုင်အလုံးလေးနည်းနည်းကြီးပါမယ်အပတန်နူးညံ့တော့ခေါက်ဆဲဖြစ်ပါတယ်6ထုပ်ကို9500ဖြစ်ပါတယ်ဒါကတော့စောစောဝက်သားပဲเนาะဝက်သားကတော့အရေးဖြစ်ပါတယ်เนาะအရေးမှမှသူကဘာဖြစ်သွားလဲဆိုတော့ခေါက်ဆဲအလုံးနည်းနည်းလေးကြီးလာတယ် grand chain များလာတယ်အဲ့တော့6ထုပ်ကိုသူဒီ9500ဖြစ်ပါတယ်เนาะဒါကတော့ကျွန်တော်တို့အမြဲတမ်းရောင်းနေရတော့အမြဲတမ်းဇက်တိုက်ပါနေရတယ်ဖထိုင်းလေးဖြစ်ပါတယ်ဖထိုင်းကအကြော်ကြော်သားပါဖြစ်ပါတယ်အနောက်မှာပါတဲ့စံများလေးကိုရှင်နှွေးလေးနဲ့တမနစ်တာတာလောက်ပဲเนาะအဲ့ဒါလေးလုပ်ပြီးဆယ်လိုက်တော့ဆယ်လိုက်ပြီးတာနဲ့ဒီထဲမှာရှိတဲ့အနှစ်နဲ့ရောမယ်ကြုပ်လေးတစ်လုံးထည့်မယ်ဆိုရင်စားလို့ရပါပြီနောင်ရန်သားတဲ့ရောက်ရင်ပြောပါအောင်အဲပြောပါမယ်ညီလေးเนาะအဲ့တော့နောက်ပြီးပါပြအဲ့ဒါပဲကြောနောက်ပြီးတော့မှဦးနိုင်တို့ဟိုတနေ့ကပြထားတယ်လေဦးနိုင်စားပြရတယ်လေရပ်ပိုင်းနဲ့ဦးနိုင်တို့ပြန်သွင်းလိုက်ရတယ်ဒါကုံသွားလို့နော်ဒါဖြတ်ပါလေရတယ်ဒီဥစ္စာတွေကတူနာနဲ့လောက်ထားတာရှိတယ်ဆယ်မွန်နဲ့လောက်ထားတာရှိပါတယ်နော်အဲ့တော့ဟိုတနေ့ဆေးစိုးရညီမလေးလေဒီက live မှာကြည့်နေမှာဆိုရင်ပြန်မှာပေးပါလို့နော်ဦးနိုင်ရောတနေ့ညီမလေးကိုညီမလေးကတော့ live မှာမှာပါတယ်ဒါပေမဲ့လေဦးနိုင်တို့ကဟိုတောက်ရှောက်ကြီးမှတ်ပြီးတော့မှချက်ချင်းပြန်ဖြေနေရဖြစ်တယ်မို့ဘောက်ဆာရေးတဲ့အခါမှာမှားတဲ့ဟာကုန်ပါသွားဣပံမျက်လုံး6ထုတ်တွယ်တဲ့စီကျက်ပဇော6တုတ်တွယ်တဲ့အေးပြီညီမလေးရေးပေးမယ်နော်ညီမလေးနော်အဲကွန်မြင့်ဇော်ဟုတ်ကဲ့ပါခင်ဗျာကျမ်းမွှေလဲပါစေတဲ့ဟုတ်ကဲ့ညီလေးကျမ်းမပြောရှင်ပါစေနော်ဘေးဘေးရတဲ့ခက်ရကတဲ့နေကြည့်ရှင်ပါစေနော်ကတ်ဆိုးယူထားဝရကြော်လွားနေပါစေငါညီလေးအဲ့တော့ဒါလေးကဟိုတန်းလေးကဘစ်ကစ်လေးပါနော်ခရက်ကာလေးပါအထက်မှာရှိတာကနော်တို့မယိုနီးစ်ရယ်နော်ချီစ်ရယ်နို့ရတာနဲ့လှုပ်ထားတဲ့တူနာနော်တူနာမှာမှဒါကြတော့ classic tuna နော်ပြီးတော့မှဒါကြတော့ဘာပဲဆိုတော့ nori tuna အဲ့ဒါလေးရှိမယ်နော်ဒါကတော့ salmon tuna ရှိတယ်နော်အဲ့ tuna လေးတွေကိုဒီဟိုပုံမှန်ပြထားရတဲ့ biscuit လေးပေါ်မှာတင်ပြီးတော့မှချွတ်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 နဲ့စားရမှာဖြစ်ပါတယ်နော်အဲ့ဒါလေးကတော့ကိုတင်းစွာရေးမင်္ဂလာပါဒေါ်တီတီဟုတ်ကဲ့ရှိပါတယ်နော်ဒါလေးကဦးနိုင်တို့ကတော့ဈေးနှုန်းဒီနေ့ကတော့ဦးနိုင်တို့တထုပ်ကို4000ကျပ်နဲ့ပြန်ပြီးပါတယ်အထက်မှာတန်ဘူးလေးပါတယ်နော်ဒီမှာတန်ဘူးလေးအဲ့တံမူလေးတွေမှာဖောက်ပြီးတော့မှဒီထက်မှာ cracker လေးက2ထုပ်ပါတယ်အဲ့ဒါလေးနဲ့စားရမှာဖြစ်ပါတယ်တသားမိမိငငယ်လေးရစားပြီးဟိုးပူပူပွားပွားလေးပဇက်ထဲမှာဝါးစရာမလိုပဲနဲ့အဲ့ biscuit ထဲမှာအဲ့ဒါလေးကိုထည့်အဲ့ပြစားရဲမှာအဲ့လေးတင်လိုက်လဲရှင်အဲ့လိုပိတ်ထားလိုက်ပ
ိတ်ထားလိုက်ရင်ဘီစကုတ်ကနူးဤပျော်သွားတယ်ပျော်သွားတဲ့အချိန်မှာကြီးမထက်ဘူးဒီတိုင်းပဲအရသာခံပြိုချလိုက်ရင်အာโอเคပါပြီเนาะโอเคပါဆိုပြီးွားပြီွားစရာမလိုဘူးเนาะအဲ့ဒါအဲ့တော့ဒီပြောပြီးွားပြီတော့ဒီမှာရှိတဲ့ဆယ်မွန်ကလည်းလုံးဝ green ပြစ်နှစ်နေအောင်လုပ်တာအရမ်းမိုက်เนาะဒါကထပ်မှထားရတာဟိုဒီနေ့က live ပါအကုန်ကုန်ရတယ်ဒီတပူကို၄တောင်ချက်ဖြစ်ပါတယ်ခင်မျိုးဆက်ကားတယ်မော်ဝယ်ဖြစ်ပေမဲ့အမြဲတမ်းကြည်နေပြီ share ပေးနေပါအရန်ကိုချုပ်ဖို့ကောင်းတဲ့ညီမလေးเนาะမော်ဝယ်ဖြစ်ပေမဲ့ကြည်နေတာကွာအရန်ကျေးဇူးတင်ဖို့ကောင်းပါတယ်ညီမလေးဒါရီလားဒါကတော့ business တစ်စိတ်เนาะ business တစ်စိတ်မှာပါတော့ရတာမျိုးရှိပါတယ်တပူ2000ကျက်ဖြစ်ပါတယ်မကင်လေးဦးနိုင်မင်းမင်္ဂလာ like ခုမှတွေ့တယ်ဟေးညီမလေးနေကောင်းတယ်เนาะအဲ့တော့ business make wafer လေးကတော့သူကတပူအထက်မှာ3ကံပါမယ်เนาะ wafer ချွတ်ချွတ်ကလေးနဲ့သူ့ရဲ့ power နဲ့ပစ္စည်းလေးနဲ့တွဲဖက်ပြီးမှအရင်ရန်စောင်းလောက်ကောင်းပါတယ်เนาะဒါ make wafer ဖြစ်ပါတယ်သူက 100g ပါမယ် business တစ်စိတ်ထိုင်းနိုင်ငံလို့ဖြစ်ပါတယ်တော့ဒါ no ရတာပါမယ် lemon ရတာပါမယ်ပြီးလို့ရှိရင် coconut ရတာပါမယ်ပြီးတော့ရှင် strawberry ရတာပါမယ်ပြီးလို့ရှိရင်ဒီဘက်ကတော့ coco ရတာပါမှာဖြစ်ပါတယ်ခဏနာလူကွယ်ွားတွေ့တယ်ပေါ့တော့အဲ့လိုလူကွယ်ွားတော့အဲ့လိုအဲ့လိုတော့ဒီဘူးကို2000ကျက်နဲ့ပြန်မြှုပ်ပေးပါတယ် 1 2 3 4 5 1 2 3 4 5เนาะဒါနဲ့ wafer များလိုက်တဲ့လူတွေဒါထဲရောက်လာတဲ့ပစ္စည်းလေးဖြစ်ပါတယ်เนาะအဲ့ဒါတခုကိုတပူကို2000ကျက်ဖြစ်ပါတယ်ကိုကိုရတာစတော်ဘယ်ရီရတာကိုကိုနဲ့ရတာလေမန်ရတာမစ်နိုးရတာဖြစ်ပါတယ်အနန္တเนาะဒါပြီးွားပြီကြောင်းဘောပေါ့ကြောင်းပြီးတာဘစ်စင်တစ်စိတ်ပဲဒါမှကိုကိုနဲ့ရတာဖြစ်ပါတယ်ဟုတ်ဟဲ့လားဟုတ်เนาะအာမြင့်မြင့်လွင်ရအစားတိုင်းတကယ်တော်တယ်အဲ့ဘစ်စကတ်လည်းယူမယ် if အဲ့ဘစ်စကတ်ဒီရတာလားကေခိုင်ခေါက်ဆဲတဲ့ကရှိတာခေါက်ဆဲပြုတ်စားခြင်းလေတော့ခေါက်ဆဲတယ်ဆိုတော့ပြရလေညီမလေးရတယ်ခေါက်ဆဲကပြုတ်စားခြင်းနဲ့ခေါက်ဆဲကဘယ်နှမျိုးရှိလဲဆိုတော့မျက်လုံးခေါက်ဆဲရှိမယ်ဝက်ခေါက်ဆဲရှိမှာဒါနော်နှမျိုးอ่ะပြုတ်စားရတယ်အရင်နဲ့စားခြင်းတာညီမလေးခေါက်ဆဲကပြုတ်ออกมาอยู่เลยนะခုလုံးအရင်နဲ့စားခြင်းတာခေါက်ဆဲရှိတာဟုတ်မယ်ခေါက်ဆဲပြုတ်စားခြင်းလို့နော်အဲ့တော့အရင်နဲ့နှမျိုးရပါမယ်ကေခိုင်ရေနော်ဒါလေးကတော့6000ကျပ်ဖြစ်ပါတယ်အိုဒီရတာနဲ့ကျွတ်ကျွတ်ရွရွမောမောထထလေးဝါနေတယ်တတချွတ်ချွတ်ကလေးနော်အဲဒီယူနီလေးမျောချလိုက်ရမယ်နော်အဲ့ဒါလေးကစားလို့အရန်ကောက်ပါတယ်ရောင်းလဲရောင်းရောင်းပါတယ်6000ကျဖြစ်ပါတယ်ပြီးလို့ရှိရင်ဒါကတော့ဂျူလီနာမည်ရနာမည်ကတော့အားလုံးသိပြီးသားဖြစ်တယ်သူက brand လည်းရှိပြီးသားဆိုဂျူလီဖီနတ်ဘတ်တာဖြစ်ပါတယ်အထက်မှာခုနကတော့မြေပဲအနှစ်ကလေးနဲ့ cracker လေးနဲ့ညှက်ထားပြီးတော့ sandwich လေးအရန်စားလို့ပါမှာနော်ဒါကဘယ်လောက်လဲ4000ကျဖြစ်ပါတယ်တန်တန်ထရဇီအောင်ကောင်းတို့သချင်းဆိုတာလည်းကောင်းတယ်ပြောလိုက်တာဝမ်းသာပါတယ်ဟုတ်ကဲ့ကျေးဇူးများကြီးပါတယ်နော်အဲ့တော့ဒါလေးကတော့4000ကျပ်ဖြစ်ပါတယ်မန်လေးပို့ပါတယ်မန်လေးမှာဥနိုင်ရှီယာအားပေးလို့အများကြီးအများကြီးထက်ထနိုင်ကော်ဖီကဘယ်လောက်လဲဥနိုင်ဆိုကော်ဖီကဘယ်ကော်ဖီပြောရလဲညီမလေးရဲ့အဲ့တော့ဒါလေးကတော့ဥနိုင်တို့ဘယ်ဘလုကော်ပလေဘယ်ချိန်မဲဖြစ်ဖြစ်ဘိုက်စားတယ်ဥနိုင်လိုမျိုးပေါ့အိတ်ခန်လေးလဲစားတယ်တင်းတို့အပေါ်ထားသွားလဲကျွန်တော်စမ်းစမ်းအိတ်ထဲမှာကိုဘုတ်ထားနေတာတည်လေအပေါ်ရင်သွားတယ်သွားကြီးဝင်ဝင်လာနည်းနည်းပဲချောင်းကြည့်လိုက်ချောင်းကြီးဘူးတဲ့ဖွင့်ဖို့ဖွင့်နှစ်ခုသုံးလောက်ထည့်တဲ့ပြီးမှရေဘူးကတွေ့မှဒါရေဘူးကောက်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 သွားအဓိကဘိုက်ထဲမှာပြေသွားလို့မျက်လုံးမှိတ်ထားလို့ပြန်အိတ်ဖို့လိုတယ်လေဟိုအထက်ကွီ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 နဲ့သွားအထက်နဲ့အလန်းပေးနေလောကအိတ်လို့မရအောင်အဲ့တော့ဒီချိန်မှာဘာလုပ်ရမလဲဒီ butter cookie လေးတွေရှိတယ်ဆိုလို့ရှိရင် vanilla ring လေးတွေ butter cookie လေးရှိမှာဆို okay ပါဆိုပြန်มาဖြစ်ပါတယ်နော်อ๋อ if a tuna salmon biscuit ကိုပြောတာကိုကြီးတယ်အေးဖယ်ထားမယ်ညီမလေး tuna ရယ် salmon ရယ်နော်ညီမလေးဖယ်ထားမယ်အညီမလေးအဲ့တော့ဒါလေးကဘာလို့ပါလဲ3000ကျပ်ဖြစ်ပါတယ်ဒီမလားနေဘယ်သွားနေလဲဒီကကဈေးသေးတာမဟုတ်တော့ဒါက butter cookies ဒါ3000ကျပ်ဖြစ်ပါတယ်နော်ဒါလေး3000ကျပ်ပြီးလို့ရှိရင်အဲ့ cookie မှာမှမကြိုက်သေးဘူးဥနိုင်အထက်မှာအရာလာလေးတစ်မျိုးထပ်ပေါင်းတော့ကြိုက်တယ်ဆိုရင်ဒီမှာ chocolate chips တွေပါဒါလေးကကြတာနော်ဒါလေးပါပါတယ်ဒါလေးကတော့ခုနကတော့ဒီမှာရှိတယ်အစနတစိတ် chocolate chips cookies ဖြစ်ပါတယ်3000ကျပ်ပဲနော်ဒါလေ3000ကျပ်ဖြစ်ပါတယ်ဒါ chocolate လေးပါမယ်ခလုတ်ခလုတ်လေးတချို့ကစားရင်ခလုတ်ခလုတ်ကိုရဲ့ချစ်ကမင်းတို့ခလုတ်ခလုတ်ဖြစ်နေတဲ့အဲ့လိုစားတဲ့ခါမှာလည်းခလုတ်ခုဖြစ်တာကြိုက်ခုနိုင်လေ chocolate စားရင်အထက်မှာအဲ့ဒီဟိုဘောဘော almond တို့နော်အစီတခုတစ်မျိုးမျိုးပေါ့နော်အဲ့ပါနော်စပင်း6တော့ပြီးတော့စီစီထန်းထန်းလေးပါတော့ရမ်းကြိုက်အဲ့တော့အဲ့ဒါမျိုးလေးတိုင်းနေတဲ့တော်လို့မြတ်တယ်โอเคပါဖြစ်ပါတယ်။ဒါကတော့ risk to say cheese နော်။ဒါကဈေးတော့ပါတော့လေ။ဒါလည်း9000ကျပ်ဖြစ်ပါတယ်နော်။
အမရခင်ကဘယ်မျိုးကလဲဘာလို့မေးရလဲညီမလေးညီမလေးကလားဦးနိုင်လားဦးနိုင်ကရန်ကုန်မျိုးကဖြစ်ပါတယ်ညီမလေးနော်ညီမပြည်တနက်တရားလှဲနေလျောက်မြင်းစောင်းမြင်းစောကနိုင်ငံသားပို့တယ်ဆိုတော့ပြောပါသေးတယ်ဟုတ်ဘာပဲတိပို့လဲကျေးရွာတိပို့တာကျေးရွာတိပို့တာဗောငငယ်တော့ကျေးရွာမှာပျော်ခဲ့တဲ့လူတွေကတတင်းကျုပ်စဲအကြောင်းပွေတာဘယ်မှမသွားဘူးကျေးရွာပဲသွားတာကျေးရွာမှာဘာသွားလို့တောင်မနေအကောက်ရုပ်ပုံမှာတက်အိတ်ပြီးတော့နောက်ကချောင်းလာရှိတယ်ချောင်းထဲမှာဂျုံထိုးချပြီးလို့ရှိရင်ဂုံနိုင်ခယူနိုင်အဲပဇုံလုံးနိုင်အဲ့လိုပြန်ကြီးပြင်းလာတာပါနော်ကျေးရွာဟိုအကုန်ကြီးပို့တယ်နော်ဒွားတက်ကုတ်တက်တယ်လိုက်ပို့တယ်ဘာလို့ဆိုနွားချိနဲ့လို့ကြိုက်ဘာလို့ငငယ်တော့ကျေးရွာသွားလို့ရှိရင်ဖွားဖွားတို့ရဲ့အောက်ထပ်မှာနွားတက်ကုတ်ရှိတယ်ညနေချင်းဆိုင်မှာကကြက်ချံရှိတယ်နွားတက်ကုတ်နေနဲ့ဖြတ်သွားရင်နွားချိနဲ့လေးနဲ့ကောက်ရိုးနဲ့လေးတင်းနေရတော့ငငယ်တော့ဆွဲမခဲဘူးလေအဲ့ဒါအဲ့ဒါတော့အဲ့ဒါအဲ့အတွက်ကြောင့်ပေါ့ကျေးရွာကတော့ကိုယ့်တက်ကအရင်ပျော်ရွှင်ခဲ့ရတော့ကြည်နူးခဲ့ရတော့အရင်ချစ်တော့နော်ချယ်ရီပန်ရန်ကုန်ကပါတဲ့အေးညီမလေး Rose Mary ဆိုတဲ့ Thank you so much ပါတဲ့နော်ဒါလေးကငါတော့နော်ဟုတ်ပြီနော်ပြီးလို့ရှိရင်ဒါတော့ဒါလေးကတော့6000ကျပ်ဖြစ်ပါတယ် original နော် salty crackers နော်သူကစားရတာလေးနည်းနည်းပါမှာဖြစ်ပါတယ်စားရတာလေးပါပါလေးပါမှာဆော့ဆော့က salmon ဝယ်တဲ့လူတွေက biscuit cracker ကိုထပ်ပြီးတော့မှလိုချင်တဲ့လူတွေကဒါလေးနဲ့ပါအသုံးပြုတော့လေ9000ကျပ်ဖြစ်ပါတယ်နော်9000နော်ဟောချက်တော့ဒါ6000ကျပ်ဖြစ်ပါတယ်ဒါလေးကိုအဲ့ဒါလေးကိုတွဲပြီးတော့မှ salmon အနှစ်ကလေးနည်းနည်းစားလို့ရှိရင်ဒါလည်းအတူတူပါပဲအဲ့ဒီဒါလေးပါထပ်လို့ရရှင်โอเคတယ်เนาะနေဟိုတဲ့ကထုတ်ဆိုရင်ငါညီမနေဘိုက်ပါပါမဟုတ်ဘူးအဲ့ဒါပါယူနေဒီရပါထပ်ယူလာအဲ့ဒါဆိုရင် okay ပါပြီဒါက cheese ဒါလေးကဘာလဲဒါလေးကစစောပြောတဲ့ rice ဒစိပ်ပဲ chocolate အရသာရဲ့ cheese အရသာရဲ့2005ကျဖြစ်ပါတယ်နာနာဒါလေးတွေက2005ကတော့ဒီရက်မှာသူကချောကလက်အရသာရဲ့ cheese အရသာရဲ့နော်မုတ်အမေရိကန်ထပ်မတို့ပါနဲ့တော့ထပ်တော့ငါပါဇက်ကြောင်းနေနော်ဒါလေးကဘာလို့လဲ cheese အရသာဖြစ်ပါတယ်နော်ငါပါရှိသေးတယ်ဝတ်တိုင်းတို့ဘယ်လိုလဲဝတ်တော့ဝတ်ခံပြီးပါတယ်ဘာလို့ဆိုတော့ခုတို့ကဟိုအမေဒီလိုကတရားမေးဆိုတော့နည်းနည်းလေးဟိုစုံစုံလင်လင်ရစေကြုံလေကိုလည်းစားကြင်တာထက်ပြကိုလည်းစားကြင်လို့အဲ့ဒါလေးကဒါတော့အားလုံးသိတယ်ဘယ်တရားမဆိုရှိနေတယ်ယူရိုပေါ့နော်ယူရိုပန်ဒမ်ဒါ custard ဖြစ်ပါတယ်custard ရှိတယ်เนาะဒါက strawberry ရှိတယ်ဒါက pandan ရှိပါတယ်เนาะ euro ဒါကတော့သူ့ရဲ့ကိတ်သားလေးကတော့ပြောကြရမလို့အထက် cream လေးဆိုတော့ဒါလည်းချိမိခွေပဲเนาะเนาะအချိုတော့အချိုကြောက်တဲ့လူဆိုတာနည်းနည်းကြောက်ကြလိမ့်မယ်ဒါကအချိုရတာလေးပါပါတယ်ဒါပြောရမယ်တကူ3000ကျက်ဖြစ်ပါတယ်ဟမ်3500ကျက်ဖြစ်ပါတယ်3500ကျက်ဖြစ်ပါတယ် ifa okay ပါတယ်ငါညီမလေးကနွေပန်းစီးတယ်ဥနိုင်ရေးတယ်ဖိတ်ပေါ်တယ်လူသားစုအားလုံးကိုလူချင်းနဲ့ကောက်ရိုးနဲ့တက်ချင်းနဲ့အဲ့တက်ချင်းနဲ့ငါကြိုက်ဘူးဟိုလွားချင်းနဲ့တက်နွားချင်းနဲ့လေး6သွားပို့တယ်နော်မြေတင်းနဲ့လေးဂျွာထဲရောက်တာနဲ့မိုးလေးကသတင်းကျုပ်ဆိုမိုးလေးကလည်းပေါက်ပေါက်ပေါက်နဲ့ကျတဲ့အချိန်မှာခါလေးအဖွားကလည်းမဩဇာတိကြီးချင်းလိုက်ကြီးအုပ်ပေးတာလေဩဇာတိကြီးစားအပေါ်နဲ့တုပ်ပေါ်နဲ့လှိမ့်ချအောက်ကတည်းကဖမ်းငယ်တော့ဘလောက်မြောက်ရှုံးလဲဆိုလို့ရှိရင်အဲ့ဒါပြီးလို့ရှိရင်အဲ့ဒါနဲ့တန်းပြီးတာနဲ့နွားတက်ကုန်တယ်သွားနွားကတော့လည်းမနွားကြီးသွားစနွားမကန်တာလည်းကန်သွားကော်ဖီကအထုပ်မှာတဲ့ခိုင်းနှစ်ပတ်လေးပါတယ်လေဟုတ်တယ်လေညီလေး drip coffee အဲ့ဒါလေးပါတယ်ပြောပြရမလားတောက်ပြရမလားကျိတ်ဆက်လေးအစီအပြေပါတယ်ဦးနိုင်နဲ့ green stone line thank you ပါအောက်ကပြည်လဲမခိုင်နူတမပန်းတယ်လဲကြိုက်တယ်ညီလေးညီမလေးပြေးပါလို့လည်းသိလားမိုက်ရွာရဲ့ထိပ်ဘက်မှာထမ်းမင်ရှိတယ်လေခွေးအဆက်မှာအဲ့ထမ်းမင်ကအပေါ်ထမ်းရံလုံးဝအစ်စ်ရှေချတဲ့အချိန်မနဲ့ခကိုင်အမပါလည်းတိရကျွတ်ကျော်ကျွတ်ကျော်ဆွဲလိုက်ကျွတ်ကျော်ဆွဲလိုက်ညီကိုတွင်းဝဲတွေကိုပါတယ်ညီကိုတွင်းဝဲတွေကကိုကအကြီးဆုံးအသက်ကြီးဆုံးကိုအကဲဆုံးကိုခေါင်းဆောင်ပြီးကိုခေါ်သွားတာစားကျွတ်ကျော်နဲ့ကော်ဖီလိုချင်တယ်တဲ့ငါကြီးလေးလိုချင်တယ်ဆိုရင် AMED ကကော်ဖီလိုချင်တယ်ဘလောက်လဲကော်ဘလောက်ကဘယ်ကော်ဖီလိုချင်လဲညီလေးဂျပန်ကော်ဖီရှိတယ်ထိုင်းကော်ဖီရှိတယ် drip coffee ဆိုလို့ရှိရင်အထုပ်50ပါလာချူမယ်ဆိုတပူကို3000ဝန်းနဲ့ပြန်ပြူပေးပါတယ်တကယ်လို့အဲ့ထက်မှမှညီလေးကအထုပ်30ပဲလိုချင်တယ်ဟာဦးနဲ့ကျွန်တော်အထုပ်20ပဲစမ်းတော့ချင်တယ်ဗျာအဲ့ဒါဆိုလည်းရပါတယ်နော်ညီလေးဒါလေးကတော့3500ဖြစ်ပါတယ် euro gate ဖြစ်ပါတယ်နော်ဆိုတော့အဲ့ဒါလေးဟိုဖောက်တဲ့စားတော့တော်ပြည့်တယ်ဗျာဘယ်လိုပြလိုက်ကြတော့ကော်ဖီရှိတယ်အဲ့ဒါလေးနဲ့ခွက်လေးတစ်ခုပေးပါဆိုပါလေးအများတော်မျိုးခွက်လေးစမဟုတ်ဘူးနော်ညီကတော့ခွက်လေးရတယ်ကလေးတော့လည်းလုပ်ကြကွန်လိုက်ပြည့်နေဆိုတော့လိန်ခိုင်းလို့ရတယ်နော်အဲ့တော့ညီလေးရဒီမှာလေး
တော့ပြတာဟိုပိုက်ကင်မှာပြတာတော့ဒီမှာဖောက်ပင်နေရာလေးပါမယ်ဒါမျိုးလေးရထုတ်90ပါတာဟုတ်เนาะထုတ်90ပါတော့ဒီမျိုးမက်ခွက်လေးပေါ့မက်ခွက်လေးနဲ့တော့မက်ခွက်လေးဒီမှာရှိမယ်เนาะမက်ခွက်လေးဒီမှာရှိမယ်မက်ခွက်လေးရှိတော့ဒါလေးတို့ဒါလေးတို့လေးဒါလေးတို့ဖျက်ချလိုက်မယ်ဖျက်ချလိုက်လို့ရှိရင်အထက်မှာအရင်သွေးမြင့်ပိုးတက်ပြီးသားပါလွာတော့အစက်တန်းမြင့်ပါလာတော့တာစက်ကူအိတ်လေးရှိမယ်เนาะစက်ကူလေးဒီမှာခိုင်းလေးရှိမယ်ခိုင်းလို့ဒီလေးဆွဲခွာလိုက်ဆွဲခွာပြီးလက်ကလေးနည်းနည်းညှစ်လိုက်မယ်ဒီမှာနည်းနည်းလေးညှစ်လိုက်မယ်လေညှစ်လိုက်ပဲเนาะညှစ်လိုက်ညှစ်ပြီးလို့ရှိရင်ဒီလိုလေးဖြစ်သွားပြီเนาะဒီလေးဖြစ်သွားပြီဖြစ်သွားတဲ့အခါမှာအဲ့နဲ့တော့အပေါ် drop drop line လေးကိုဖြဲလိုက်ပြီဒီမှာလက်လေးနဲ့ပဲဖြဲလိုက်ပဲเนาะတညီလေးထွက်သွားပြီထွက်သွားတဲ့အခါမှာညီလေးဒီမှာအထက်မှာမွေးနေပါမယ်เนาะအဲ့ဒါလေးကိုနိုင်တော့ဒီခွက်လေးခွက်ဆွဲပြီးတော့မှဒီခွက်ဂိုင်းလေးမှာဒီလိုခွာပြီးတင်လိုက်မယ်เนาะဒီလေးတင်မှာလေးတင်လိုက်မယ်တင်ပြီးတော့မှရွှေနွေးကြွကြွဆူကိုဒီမှာလောင်းထည့်မယ်လောင်းထည့်မယ်ဥနိုင်ဆိုတာပြောရဲ busy cream မှာဒီတထုပ်ဆိုဥနိုင်ကသူ့ဥနိုင်ရေရှိုးဥနိုင်တောက်တာကcity zone နဲ့ဒါဒီ zone လေးနဲ့ coffee cream မှာ amount 3 zone ထည့်တယ်တကြားကို3 zone ထည့်တယ်ဥနိုင်ကတော့တော့ပါဇက်ပေါ့နော်အချိုကျိုက်တော့တကယ်လို့မဟုတ်ဘူးကိုကဘိုးဆန်ဆန်ပဲဆိုရင်တော့တကြားကို3 zone ပဲဖြစ်2 zone ပဲဖြစ်အခါကျတယ်ဆိုအဲ့လိုတော့စီးစူးတယ်ဆိုအဲ့လိုတော့ဥနိုင်တော့ဒါ3 zone ထည့်တယ်အဲ့ဒါမှဥနိုင်ပါဇက်မှာ teamy gui ဖြစ်တယ်နော်အဲ့လိုမျိုးကိုယ်နဲ့ကိုယ်ပြီးတော့အဲ့လိုဖြစ်တယ်အဲ့ဒါလေးကိုပြထက်တော့မှာဖြစ်ပါတယ်အထဲမှာအောက်မှာတော့ coffee bar ထည့်ထားအာ creamer တို့နွားနို့ကြိုက်နွားနို့နိုးစီကြိုက်နိုးစီနဲ့တောက်ပေါ့နော်ကကိုနှစ်သက်ရပေါ့အဲ့လိုတိုက်ပြီးမှဒီအပေါက်ထည့်ကိုယူနေကြွကြွစီလောက်ထည့်လိုက်မှာဖြစ်ပါတယ်ထူးထူးရေရင်ရပါတယ်ကေပေးနဲ့ရပါတယ်ကေပေးနဲ့ရတယ်ဒါပေမဲ့ရန်ကုန်မြို့ဆိုတော့ကေပေးလက်မခံဘူးပေါ့နော်ဘောဘောရန်ကုန်မြို့ထဲမှာ delivery phone ကတွေအကုန်ရှိပါတယ်ညီမလေးနော် delivery free ပေးထားတာကစောစောက barbecue ကျင်းတဲ့ဆက်လေးပဲ free ပေးထားခြင်းဖြစ်ပါတယ်เนาะမင်းမတော့ဂျပန်ဘစ်ကိတ်တွေမရောက်သေးပါဘူးညီမညီမညီလေးရရှိလာဆိုရပါညီလေးလားညီမလေးလားငါလည်းဘာကြီးခေါ်မှမသိပါဘူးနော်ရှိလာဆိုရပါမယ်ညီမလေးเนาะဒီမှာမန့်နေရလေးအကုန်လုံးကကြက်ပြိုးတယ်ဘာမှမသိတာမုံမိုင်းဘုတ်ကပေးရတာ rock pepper rock pepper เนาะပို့ရံမောကဘာပို့ကပေးရတယ်เนาะညီမလေးတော့ပို့ကပေးရတယ်လေနောက်ညီလေးကိုသိန်းနောက်သူကပေါ့ဦးနိုင်တို့ရန်ကုန်မြို့ရင်းမှာတော့ cash လေးပေးပါနော်။ဘာလို့ဆိုတော့ cash လေးပေးမှာပဲအဆင်ပြေပါတယ်။ဘာလို့ဆိုဥနဲ့ဒါလာရမယ်လေ။ cash cash ပါမှာဒါလာမယ်လေ။ဒါလာမှဒီလို token လာမယ်လေနော်။အဲ့လိုဖြစ်ပါ။နောက်ဆုံးမတက်နိုင်တော့လက်ခံပါ။နောက်ဆုံးမတက်နိုင်တော့လက်ခံပေးပါမယ်။မုံမိုင်ပုတ်ကပေးရတာဥနိုင်မေးတာ300ရှိပြီပေးပါ။အိုးကိုသိန်းရဲ့ကိုသိန်းရဲ့လည်းဆိုစိတ်ကြီးပါဟုတ်ကဲ့ပါ။ပုတ်ကပေးရပါတယ်။နေဆိုတဲ့နေကိုပုတ်ကပေးရပါတယ်။ရန်ကုန်ဆိုရင်လည်းရန်ကုန်ကိုပုတ်ကပေးရပါတယ်ခင်ဗျာ။တိုက်ကြီးကြီးထထနိုင်3000ကျွဲကော်ဖီကိုတိုက်ကြည့်ကိုပို့ပေးပါပါမယ် page ကိုလာမလာလို့မရရင်ညီမလေးမှာဖုန်းနံပါတ်ရေးထားပါညီမလေးပြီးပြန်ဆက်ပေးမယ် page ကိုလာလို့လည်း page မှာမှာလို့ရပါတယ်စောစောအောင်လည်းပြထားတာတွေကိုလည်း access ရပြီးတော့လာမေးလို့ရပါတယ်နော်အဲ့တော့ဒါလေးအဲ့လိုတောက်ရပါလေပြီးလို့ရှိရင်တော့ဗာပတ်အမေပဲပြီးတော့ဒါလေးကဟိုတည်းကအကုန်ကုန်သွားတဲ့ jelly နော် jelly တော်တော်မီမီလေးတွေ jelly လေးဥနိုင်နဲ့တော်တော်တော့ jelly လေးရောင်းပေးပါအဲ့ဒါ jelly လေးတွေရောင်းပေးပါတယ်နော်jelly ရလည်းမြင့်မြင့်ရှိပါတယ်ဒီမှာဆိုရင်ဥနယ်ဥနယ်စားပြတဲ့ vitamin B+ A တော့ 20 kilocalorie ပါတယ်ဒီပြည်သီးအရသာเนาะအဲ့ဒါမျိုးအထက်မှာသုံးလုပ်ပါမယ်သုံးလုပ်ပါဒီပြည်သီးစုပ်ရတယ်ပေါ့ဒါမျိုးလေးစမ်းဖတ်နော်ဒါလေးကဒါ site ဒါလေးเนาะဒါ 3000 ကျပ်ဖြစ်ပါတယ်เนาะအထက်မှာသုံးလုပ်ပါမယ်ဒါ 3000 ကျပ်เนาะ original လို့ access ရိုက်ထားပေးပါဒီပြည်သီးနဲ့အထက်မှာလောက်ထားတဲ့ gel လေးနဲ့စုပ်ပြီးတော့စားရရတာတော်တော်လေးကိုရတာဆိုဆွဲမခွေရရှိပါเนาะနော်ခလေးတော့အိမ်မှာတော့လူကြီးပဲကျွန်တော်ဦးနေပဲစားတာနော်ဒီမှာ collagen plus เนาะ vitamin C ပါတယ်เนาะ strawberry ရောเนาะအသီးဆုံးပေါ့เนาะအရသာလေးရှိပါတယ်ဒါလေးညပိုင်းရောက်တော့လေးเนาะဒီမှာဒါလည်း3000ကျပ်ဖြစ်ပါတယ်အထောက်3000ပါပါเนาะဒီမှာခေါင်းလေးတွေလည်းတော်တော်အဲ့ဒါလေးကိုလှည့်ပြီးဖွင့်ပြီးတော့ဒါတောက်တော့မှာဖြစ်ပါတယ်အကိုမတော့ရှင်လဲမဖောက်ပြလို့ရှင်လဲကျန်တာလေးရေခဲတက်တာထည့်ပြီးထားလို့ရပါတယ်နော်3000ချက်ဒါကတော့ multivitamin 35 kilocalories ပါတယ်နော်တီးဆုံး jelly လေးပဲဖြစ်ပါတယ်ဒီကောင်လေးပဲနော်4000ချက်ဖြစ်ပါတယ်ဒါ size ကြီးဖြစ်သွားပြီနော်ဒါ4000ချက်ဖြစ်ပါတယ် weight လည်းတော်တော်များပါတယ်ဒါ4000ချက်ထထနိုင်နဲ့ညီမလေးဖုန်းနံပါတ်ပေးတာ okay ညီမလေးနော်ပြန်ပြီးတော့ခေါ်ပေးပါမယ်ကျေးဇူးပါတယ်ဓမ္မရဲဒါလေးကတော့ဦးနိုင်တို့ strawberry blackberry blueberry နော် jelly double jelly နဲ့ mixed berry နော် berry ပေါင်းစုံပေါင်းဆက်ထားတာဖြစ်ပါတယ်တထုပ်ကို1000ကျပ်ဖြစ်ပါတယ်နာနာတထုပ်ကို1000ကျပ်နော်တော့ဒါလေးကတော့ lotte 10နော်
ကောင်းမုတ်ကလေးတွေအထက်မှာကနို့ရတာလေးပါမယ်ကိုက်လိုက်လို့ရှိရင်နော်နေ့ရစားရနော်အဲကောင်းပုံစံလေးမှာကိုက်လိုက်လို့ရှိရင်နို့ရတာနော်ဒါလေးကချောကလက်ရတာတသားတို့မိမိတို့အကြိုက်ပေါ့နော်ဥနိုင်အကြိုက်ပေါ့အားလေးရတယ်တတော်ကို1500ကျပ်ဖြစ်ပါတယ်ဥနိုင်ရေဘာကော်ဖီလဲဘယ်လောက်လဲညညိုကဖတ်ပါခုနပြရဲကော်ဖီတော့ကဘာလို့အဲ့ဒါပြတာညီမလေးအထုပ်90ပါတာကို300ခွဲပါညီမလေးအဲ့ဒါကိုခွဲယူလို့ရပါတယ်နော်စဉ်းစားတော့ဆိုခွဲယူပါအထက်ပြီးတော့ကော်မရဘူးနော်ခရစ်မတ်ထက်ပြီးလားမပလေးဘူးတွေထက်ပြီးလားထက်ပြီးလားထက်ပါတယ်ရှူဂါနှဆုံးမဲ့ထက်လိုက်တော့ဒီနေ့တော့နော်အဲ့ဒီပါရှိနေဒါတော့ဂျပန်ရင်ကြီးဖြစ်ပါတယ်ဒါဂျပန်ရင်ကြီးမှာပါ9ဦးရင်ကြီးနော်9ဦးရင်ကြီးမှာပါအဲ9ဦးလေးအရင်ညပေါ်မှာ9ဦးသေးသေးလေးတွေပါမယ်เนาะဒီ9ဦးလေးနဲ့စိတ်စိတ်လေးနဲ့ရင်ညရဲ့ကျွတ်ရတဲ့မွေးပြတ်နဲ့เนาะအရသာလေးရဲ့เนาะ9ဦးရဲ့စိတ်စိတ်လေးနဲ့တွက်ဖက်ပြီးပြုတ်လို့ရခြင်းဖြစ်ပါတယ်ဂျပန်9ဦးရင်ညဖြစ်ပါတယ်တထုပ်ကို9000ကျပ်ဖြစ်ပါတယ်ပြီးလို့ရှင်ဒါကတော့အားလုံးကြိုက်ကြတဲ့ Super Ring เนาะ Cheese အရသာ No အရသာလေးနဲ့ဒါကလည်း Timmy Quick เนาะ Charmo Win အထက်မှာ10ထုပ်ပါမယ်9000ကျပ်ဖြစ်ပါတယ်เนาะဒါရီရ2000ကျပ်မုတ်ကလေးပေါ့เนาะဒါက2000နံမုတ်ကလေးဖြစ်ပါတယ်ဒါတို့ပဲစိလုံးပဲစိလုံးလေးဒီပဲစိလုံးကိုတော့အတောင်လေးလောက်သာရှိတယ်ဒီလိုအတောင်လေးဒါဝါအစိမ်းရောဝါဆာဘီရတာပါပဲဒါ original ရတာဖြစ်မယ်ဒါလေးဆိုရင်အစိမ်းရောဆို2000ကျပ်ဒါဝါဆာဘီနဲ့ဒါလို့ဆိုရင်ဒါပုံမှန်ရတာဒါတို့ရိုးရိုး2000ကျပ်ဖြစ်ပါတယ်အဲ့လိုမျိုးပဲတကယ်လို့ကိုကအထုပ်သေးလေးပဲလိုချင်တယ်ဦးနိုင်ရေးဆိုလည်းဒီမှာအထုပ်သေးလေးရှိပါတယ်ဒါကတော့ original ရတာဖြစ်ပါတယ်သူကလည်းစနထုတ်ပါတာဟုတ်9000ကျပ်ဖြစ်ပါတယ်ဒါကတော့ဝါဆာဘီအရသာပါတယ်เนาะဝါဆာဘီအရသာကိုသူကစနထုတ်ပါတာ9000ကျပ်ဖြစ်ပါတယ်နောက်ပြီးလို့ရှိရင်ဒီကောင်လေးကလည်းအနန္တကပ်ပြီးတစ်စိတ်เนาะကပ်ပြီးတစ်စိတ်ပဇွန်အထောင်းလေးဖြစ်ပါတယ်เนาะဒီဘက်ကဆိုလို့ရှိရင်သူကနည်းနည်းလေးအဆက်ပါမယ်အတုံမြန်မရတာလေးဖြစ်မယ်ဒါလေးကတော့ရိုးရိုးရတာလေးဖြစ်ပါလိမ့်မယ်အဲ့ဒါလေးကလည်းတထုပ်ကို2000ကျပ်ဖြစ်ပါတယ်เนาะဒါကအဆက်ရတာเนาะမရိုက်ပြီးပါဒါလေးကတော့အထုပ်ရတာဖြစ်ပါလေအဲ့ဒါမျိုး2000တက်ကိုမစားကြည့်ဘူးအထုပ်သေးလေးတွေပဲလိုချင်တယ်ဆိုလို့ရှိရင်လည်းဒါရိုးရိုးအရသာအဆက်မပါတဲ့အထုပ်သေးလေးရှိပါတယ်စက်နှထုပ်ကို9000ကျပ်ဖြစ်ပါတယ်ဒါလေးကိုပွက်လိုက်ပြီဆိုတော့ပွေးလိုက်တာနဲ့အနံ့လေးကတော့ဗဇွန်နဲ့လေးထောင်းနဲ့ဆိုတော့အရင်မွေးပါတယ်နော်ဘော်ဝီနီယန်မင်္ဂလာပါညီမလေးဒါလေးကြီးလည်း2000ကျပ်ဖြစ်ပါတယ်ဒါချီတိုနော်အမှန်တော့ဒါကအမေရိကန်မှာနာမည်တော်ကြီးတယ်ခလေးတော်နားတိုက်တယ်ချီစ်နဲ့ပြောင်းမှုရတာနော်ဒီလိုပြောင်းမှုအနောက်ပုံစံလေးပါတယ်စစ်တဲ့ပြောင်းမှုရတာဖြစ်ပါတယ်ဒါ2000ကျပ်ဒါကတော့ကောင်းနေရဒါအထုပ်သေးကုန်ပါကောင်းပါဒါအထုပ်သေးကုန်သွားပါတယ်နော်ဒါကတော့ပြောင်းမှုနဲ့ဆိုတော့ cheese အရသာပဲ grow လေးနဲ့ချွတ်ချွတ်ကလေးတော့ဒါ2000ကျပ်နောက်ဒါ cheese ball cheese ball ပါမှာအရန်ကို cheese အရသာကိုမကြိုက်တဲ့သူအရန် easily TTD အရန်များတာမကြိုက်တဲ့လူဆိုရင်ဒီ cheese ball လေးကိုစားကြည့်ပါဒါလည်း2000ကျပ်ဖြစ်ပါတယ်နော်ဒါလို့ရှိရင်နောက်ဒီကပဲစင်းလုံးပဲစင်းလုံးပါမှာဒါအစိမ်းရောက်ဆိုရင်ဒါကတော့စောစောဒီပဲစင်းလုံးတော့ green paste ကိုသူကစိတ်ထားတာဒါကတော့အလုံးလိုက်ကလေးနော်ဒီအလုံးလိုက်ကလေးတွေမှာဒါဆိုရင် wasabi ရတာပါမယ်2000ကျပ်ဒါကတော့ရိုးရိုးရတာ2000ကျပ်အပြားရိုးရိုးရတာ2000ကျပ်ဒါက wasabi ရတာ2000ကျပ်ဖြစ်ပါတယ်အဲ့လိုမျိုးမှအထုပ်သေးလေးပဲကျွန်တော်လိုချင်ပါတယ်ဆိုလို့ရှိရင်တော့ဒီမှာဟိုနေတော့ wasabi ရတာ wasabi ကုန်တယ်နော်ဒါလည်းဟိုနေတော့9000ကျပ်ဖြစ်ပါတယ်နောက်ဒီဘက်ကတော့ရိုးရိုးရတာလည်း9000ကျပ်ဖြစ်ပါတယ်နော်ဒါပြတော့မှဒီပဲပဲအကျွတ်ဒါအမြဲတမ်းရရှိနိုင်ပါတယ်နော်ခုနကလည်းတွင်းမိထားတယ်ပဲဆောင်ကြီးပဲလိုမျိုးလေးပဲဒါက9000ကျပ်ဖြစ်ပါတယ်ဒါပြတော့ဒါကလေးတွေကြိုက်တဲ့ cracker ဟိုဆိုတော့ဘစ်ဟိုပေါ့ biscuit လောက်ကမျိုးလေးပေါ့နဲ့ chocolate နဲ့လောက်ကတယ် food တက်လောက်ကတယ်ဒါအထဲမှာအယုတ်ကလေးတွေပါတာဖြစ်ပါတယ်နော်ကိုကိုစန်းထိုးဟာစန်းထိုးလားကိုကိုစန်းထိုးတယ်ဒါမဲ့ copy ပါတယ်အားပေးမယ်နော်ကိုယ်အားပေးနော်ဒီလေး share ပေးပါအောင်ဟမ်ကိုကိုကိုစေးထိုးပါလားကိုကိုစေးထိုးဆရာဘောကိုကိုစေးထိုးဆိုဆရာဘောလားအဲ့တော့ဒါကဥနိုင်တို့အထုပ်ကြီးစိုက်ဖြစ်သွားပြီเนาะဒါ6ထုပ်ပါတာเนาะဝါဆာဘီကရောင်းလားဆိုဝါဆာဘီရတာဝါဆာဘီကနောက်တစ်ခေါက်လာမှရောင်းမယ်ဥတော့မရှိသေးဘူးရောင်းမယ်ကြီးဒါကအကင်းမော်ရတာ6ထုပ်ပါ7000ကျပ်ဖြစ်ပါတယ်နောက်ဘဲဥစားငံရတာဘဲဥစားငံရတာ6ထုပ်ပါ7000ကျပ်ဖြစ်ပါတယ်ဒီလိုရှင်းတာကဘာဘီကျူးတော့ extra ဘာဘီကျူးရတာ6ထုပ်ပါ7000ကျပ်ဖြစ်ပါတယ်ပြီးလို့ရှင်းတာကပဇွန်လုံးရတာအဆက်နည်းနည်းလေးပါပါလေးပါမယ်ဟိုကလည်း7000ကျပ်ဖြစ်ပါတယ်နော်ဒါပဇွန်လုံးရတာ6ထုပ်ပါ7000ကျပ်ဖြစ်ပါတယ်ပြီးတာကနဲ့တော့ရင်းကြီးရတာ6ထုပ်ပါ7000ကျပ်ဖြစ်ပါတယ်ဒါရင်းကြီးရတာပြီးလို့ရှင်း
အထုပ်သေးအထုပ်သေးရေကြီးရတာအထုပ်သေး12ထုပ်ပါတာ9000ကျပ်ပြီးလို့ရှိရင်မဲ့တို့အာကင်းမို့အဲဆိုအက်စ်ဝဲဘာဘီကျူးရတာနော်12ထုပ်ပါတာ9000ကျပ်ဒီဆိုတော့ဘဲဥစားငံရတာနော်ဘဲဥစားငံရတာ12ထုပ်ပါတာ9000ကျပ်ပြီးလို့ရှိရင်ကင်းမို့အဆက်ရတာ12ထုပ်ပါတာ9000ကျပ်ပြီးလို့ရှိရင်အာပစုံတော့ရတာ12ထုပ်ပါတာ9000ကျပ်ပြီးလို့ရှိရင်ဒါက original နော်လုံးဝအလူရလီးထားတဲ့အနံလေးနဲ့မှွေးနေတာပဲဒါအဲ original ရတာဒါလည်းစံတို့ပါတာ9000ကျပ်ဖြစ်ပါတယ်အဲ့တော့ပြောပါလိမ့်မယ်လေးပြောနေတာဘာလို့ဆိုတော့ကိုယ်တိုင်ခွဲလေးဖြစ်သွားပြီဆိုတော့လေအလုံးလည်းပြည့်သွားပြီဘာလို့မကြည့်ချင်ပါဘူးနော်အဲ့တော့ coffee လေးကအဲ့လိုမျိုးလေးပါဆိုတော့ပြောလိုက်တဲ့ coffee လေးကတော့မှွေးပြီးတော့လုံးဝအဲ့ဒါလေးဖွင့်ပြီးတော့နှက်ကရင်းနှီးကျွတ်ကျွတ်ဆိုလို့အဲ့ဒါကိုလောင်းထည့်လိုက်တယ်ဆိုလို့ရှိရင်တော့တခါတည်းမှွေးထွက်လာပြီတအိမ်လုံးမှာcoffee bar လေးဖွင့်လာလား coffee shop လေးဖွင့်လာလားထင်ရအောင်ဆွဲစားဖို့ရှိပါတယ်ကိုယ့်အကိုတောက်ကြည့်မှသိပါပဲကောင်းလားမကောင်းလားအပူပြောလားအပူပြောရင်ပန်ပါအောင်လာရလိမ့်ပါအဲ့တော့ဒါလေးကရေလိုမျိုးလေးနော်ဒါကပြီးလို့ရှင်သူ့ပတ်စံရေးလေးကိုပြပေးလိုက်မယ်ဒီမျိုးလေးပိတ်မယ်ပိတ်ပြီးတော့ဒီဇွန်းလေးနဲ့ပေါ့ဒီဇွန်းလေးနဲ့နည်းနည်းညှစ်ထုတ်မယ်သူ့ထဲမှာပါလေးနှစ်မျိုးအောင်နော်နှစ်မျိုးတော့ဥနဲ့နှစ်မျိုးတက်တယ်လေအဲ့နှစ်မျိုးတော့ညှစ်ထုတ်တယ်အရေးလေးဟောအဲ့လိုပြန်စိမ့်လိုက်ပါတယ်ပြီးတော့ဇွန်းလေးနဲ့ပြန်တွန်းပါတယ်နောက်ခါပြန်စိမ့်လိုက်ပါတယ်နော်နောက်ဇွန်းလေးနဲ့ပြန်တွန်းနောက်ခါပြန်စိမ့်လိုက်ပါတယ်ဇွန်းလေးနဲ့ပြန်တွန်းလိုက်ပါ3ခါလောက်အဲ့လိုလုပ်လိုက်ပါတယ်3ခါလောက်ပြီးတော့လက်ကိုလည်းခါထပ်ပြီးတော့အပူခံလိုက်ပါသေးတယ်နှစ်မျိုးတော့ညှစ်တယ်တက်တယ်ညှစ်တယ်ညှစ်တယ်ပူပါပါတယ်ပေါ့နော်ပူပါတယ်ပူပါတဲ့ခါမှတော့ tissue လေးကိုကန်လိုက်ပါတယ်ရော်တာလေးယူလိုက်ယူလိုက်ပြီးလို့ရှိရင်တော့ဒါလေးယူလို့ပြွေလိုက်ပါတယ်အသားရလေးမွေးပြီးတော့နမ်းကြည့်လိုက်ပါလေနမ်းကြည့်တဲ့ခါမှာတော်တော်လေးကိုထိထိမိမိနဲ့မွေးကြိုင်နေတော့ coffee တစ်ခွက်ကိုယ့်ရှိမှာရောက်နေပါလားဆိုတော့သိလိုက်ပါတယ်ဒီလိုမျိုးလေးပါနော်ဒါဒါဦးနိုင် busy cream ပါထည့်ပြီးတော့ပြောထားတယ်အဲ့ထဲမှာမှာအဲ့ထဲမှာမှာဦးနိုင်ဘာထည့်လိုက်မလဲဆိုဦးနိုင်လက်ကြံကြံသေးတဲ့ဂျပန်နိုင်ငံကနေတည်သွင်းလာတဲ့အစာ ecology အပုံလေးကိုထပ်ထည့်လိုက်ပါမယ်အဲ့လိုမျိုးလေးတောက်ကြပါနော် collagen တောက်နေတဲ့ဦးနိုင်ရဲ့ sign လေးအဲ့လိုတောက်ပါအဲ့ဒါဒါသူ့ဟိုဒီအားရဲ့ zone နဲ့ဆိုတတ်မှတ်ချက်ကဦးနိုင်ဟိုပါပေါ့ဆိုတော့ coffee ပြောတဲ့ zone လေးနေပေါ့နော်ဒါလေးနဲ့တဇွန်းအမောက်ထည့်ရပါလိမ့်နော်ဒါအုံးနဲ့ထည့်နေကြဆိုလက်ကရှင်းနေပြီပေါ့အဲ့လိုအဲ့လိုလေးပြောလိုက်ပါလေအဲ့လိုပြောတဲ့အခါမှာ collagen လေးကိုတောက်လာတာလေအသားလေးရလေနည်းနည်းလေးဝင် collagen နဲ့စိတ်ဝင်လာပြီဖြစ်တဲ့ကြောင့်မို့ကိုယ့်ကိုယ်လည်းနည်းနည်း glow နေလို့ထင်ပါတယ်အသားလေးလည်းပို့ပြီးတော့တင်းရင်းနေလို့လည်းထင်ပါတယ်အဲယုံကြည်ချက်ကတဝက်ပို့ပြီးတော့ပေးထားနေတယ်ပေါ့နော်နောက်တစ်ခါကျတော့ကျွန်တော်တို့အဲဒူးနာတာတွေအယွန်းနဲ့ပတ်သက်တာတွေနော်အယိုးတွေเนาะအယိုးပွားတွေယောဂတွေအဓိကကာဝယ်ပေးတယ်အသားရုပ်တင်းရင်းစေတယ်ခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့အာ sports တွေเนาะအသားရဲ့၆ခန္ဓာတွေကိုသူကအခြေတက်တွေအားလုံးပြန်ဖြည့်ပေးတယ် collagen ဖြစ်ပါတယ်ဂျပန်နိုင်ငံမှာ number 1 collagen ဖြစ်ပါတယ်အဲ့ဒါလေးပြောရင်လည်းဥနိုင် coffee လေးလည်းတိုက်ပါတယ်လည်းတောက်ရမှာပေါ့နော်ဒီကလည်းပင်မအား၆ပါအေးပါရုပ်ရှင်တွေတော့ကြည့်လာအောင်အမောပြောအဲ့တော့အားပေးနေကြရတဲ့ပျောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်เนาะကိုဗစ်ပေးရနေရတယ်ကေရှင်းပါစေထပ်လာမဲ့ကတ်ယောဂါမျိုးမျိုးရှိရင်လည်းထာဝရကြော်လာနေကြပါစေလို့ဆုတောင်းမေတ္တာပို့သပါရတယ်အဲ့တော့အစာစားတိုင်းအဟာရတက်ပြူဝပြီးတော့ဘေးအန္တရာယ်ကင်းရှင်းတဲ့အစာတော်များကိုရွေးချယ်စားတော်နေပါစေ See you bye bye